ရပီတိုင်းဒေသကြီးမှာ2019ခုနှစ်ဇွန်လအထိအမှုကြီးအလုံး255ခုဖြစ်ပွားခဲ့ပြီးပသိမ်ခရိုင်အတွင်းမှာဖြစ်ပွားမှုအများဆုံးဖြစ်ပါတယ်။မှုကင်းဖြစ်ပွားတဲ့အရေးအတွက်အနေနဲ့ကတော့2016ခုနှစ်ထက်ပိုများလာပြီးအမှုကြီးဖြစ်ပွားမှုနှုန်းလည်းများလာတာဖြစ်ပါတယ်။အမှုကြီး255ခုနဲ့လူသတ်မှု89ခုနဲ့မတိမ်းမှု136ခုဖြစ်ပွားခဲ့ပြီးအခြားမှုအနေနဲ့ကတော့4000ကျော်ရှိနေတာဖြစ်ပါတယ်။2019ခုနှစ်ကျွန်တော်တို့ဂျွန်လာတီဘော်ဒီအေအိုင်တိုင်းဒေသကြီးရတဲ့ဘက်မှာအမှုကြီးအလုံးပေါင်းကျွန်တော်255မှုထိဖြစ်ခဲ့ပါတယ်။အဲ့မှာလူသတ်မှုကတော့ကျွန်တော်တို့89မှုနဲ့မတိမ်းမှုကတော့136မှုထိကျွန်တော်တို့ဖြစ်ခဲ့ပါတယ်။ကျန်တော့39မှု36မှုနဲ့ပြည့်ရမှု22မှုဒီအရည်ကျွန်တော်တို့ဖြစ်ခဲ့ပါတယ်။ဖြစ်ဒီမှုကင်းနဲ့ပတ်သက်လို့အဖြစ်များတာလေကျွန်တော်တို့ကဒီပသိမ်ခရိုင်မှာတော့ကျွန်တော်တို့ဖြစ်များပါတယ်69မှုအပြင်တော့တတိယများလာတော့ကျွန်တော်တို့ဖြာပုံခရင်မှုဖြာပုံခရင်မှာ53မှုဖြစ်ခဲ့ပါတယ်နောက်ခင်္ဒရာခရင်မှာတော့49မှုကျွန်တော်တို့မှုကြီးဖြစ်ပေါ်မှုဖြစ်ခဲ့ပါတယ်နောက်ခြားမှုအနေနဲ့တော့ခြားမှု10မျိုးအနေနဲ့တော့ကျွန်တော်တို့6လထိ2019ခုနှစ်ဇွန်လထိတော့4200ကျွန်တော်ဖြစ်ခဲ့ပါတယ်အမှုကြီးတွေထဲမှာတော့မရိမှုကျူးလွန်တဲ့အမှုတွေအများဆုံးဖြစ်ပါတယ်အစင်းနဲ့ပတ်သက်တဲ့အမှုကတော့ရှစ်မှုဖြစ်ပွားခဲ့ပြီးယခုနှစ်အတွင်းစင်းနဲ့ပတ်သက်တဲ့အမှုခင်းတွေလည်းတိုးပွားလာနေပါတယ်အခုတော့မှကျွန်တော်16နှစ်သတ်မှတ်တဲ့အခါမှာဒီခေတ်ကလေးတွေတော်တော်များများအရွယ်ရောက်မှုကြီးလာတဲ့အခါမှာဒီနှုတ်ဦးသဘောတူခိုးပြေးကြတာလည်းရှိကြတယ်ဒီ14နှစ်15နှစ်အရွယ်ဒါမှမဟုတ်ဒီဟာတွေမိဘတွေကသဘောမတူတဲ့အခါမှာတိုင်တဲ့အခါမှာကျွန်တော်ကမရိမှုနဲ့အမှုဖွဲ့ပြရတာဒါအဲ့ဒါကြောင့်ကျွန်တော်ကဒီမရိမှုတွေကတမန်ဖြစ်ရင်ဟိုသဘောမတူပဲနဲ့ကျူးလွန်ခံရတဲ့ဆိုင်သူတို့သဘောတွေဒါပေမဲ့ကျွန်တော်ရဲ့အတိတ်ကသက်ချက်တည်းအရာတရားတွေကိုကျွန်တော်အရေးယူဆောင်ရွက်ပေးရတယ်အများနေပါတယ်ခင်ဗျာကျွန်တော်ဒီစင်နဲ့ပတ်သက်တာလဲကျွန်တော်ဒီရံနဲ့ပတ်သက်လို့ AI တိုင်းမှာဒီ2019ခုနှစ်မှာဒီပထမ6လပတ်မှာကျွန်တော်ဖြစ်ပွားမှုတွေနည်းနည်းစိတ်လာတဲ့အခါမှာကျွန်တော်ဒါနဲ့ပတ်သက်လို့သစ္စာနေမီစခန်းတွေကိုကျွန်တော်တို့ဒါတွေစင်တည်မှုဖြစ်ပွားတဲ့နေရာတွေကျွန်တော်တို့ကြာလေးဒါအပေါ်နဲ့စုံစမ်းစစ်ဆေးဖို့ဒါတွေကျွန်တော်တို့ဆောင်ရွက်နေပါတယ်မရိမှုအနေနဲ့အယုံမတိုင်ခင်ခိုးယူပေါင်းတဲ့နာတွေကြောင့်အရေးယူခဲ့ရတာများပြားခဲ့တယ်လို့2019ခုနှစ်ပထမ6လပတ်အတွင်းမှာစင်သစ်ဆုံးမှုတွေစိတ်လာတာကြောင့်ရက်တက်ဖွဲ့ကတေချာစောင့်ကြည့်နေရတာပဲဖြစ်ပါတယ်ခင်ဗျာ